အားလုံးမင်္ဂလာပါရှင်ကိုကျစု channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်เนาะဒီနေ့ video လေးကတော့ဒီပိုးကောင်ထူနီလေးကိုမျှဝေပေးပါမယ်ဒီပုံစံလေးပါကိုနှစ်တက်တဲ့အယောင်လေးတွေကိုအသုံးပြုပြီးတော့ထိုးလို့ရပါတယ်ဒီကောင်လေးတွေကိုထိုးဖို့ဆိုရင်ဆွမြတ်ကတော့ mic cotton ကိုပဲတုံးထားတယ် 4 ply 5 ply အကုန်တုံးလို့ရတယ်တခြားကြီး 4 ply 5 ply တွေလည်းရပါတယ်เนาะအဆိုင်ကတော့ 2.5 ကိုအသုံးပြုပါမယ်ဒီလိုရှိရင်ဆီလီကွန်လေးလိုမယ်တော့ချိတ်လုံးမယ်ဆိုရင်တော့ချိတ်လေးလုံးမယ်မျက်လုံးလေးလုံးမယ်เนาะပြီးရင်ချုပ်အပ်လေးကတချောင်းလိုပါမယ်เนาะဒါလေးတွေပဲလိုပါတယ်ပြီးရင်မျက်စိလေးတွေကပ်ဖို့အတွက်ကော်လေးတွေလိုမယ်เนาะဒီပုံစံလေးပါချစ်စရာလေးโอเคအခုစမဲ့ပြောသွားတဲ့ခြေလုံးနဲ့ကုန်ချမ်းတွေမာယူအားပေးခြင်းနဲ့ဆိုရင်တော့ကုကျေစုဟန်မေးရှော့ဖေးမှာမာယူအားပေးလို့ရပါတယ်เนาะထိုင်းပဲနေရာမဆိုးပို့ပါတယ်โอเคဒါဆိုရင်ဒီပိုးကောင်လေးကိုဘယ်လိုထိုးမလဲဆိုတာကိုစလိုက်ကြအောင်เนาะဆောင်းနေねစမဲ့တို့ဒီသူ့ရဲ့ဒီလက်ချောင်းလေးတွေကိုထိုးမယ်เนาะဂွင်းလေးလှုပ်မယ်ဂွင်းလေးလှုပ်ပြီးလှုပ်ရှိရင်ဒီဂွင်းထဲမှာတိုင်တိုလေးတွေ6ခါထိုးမယ်အယုတ်လေးတွေထိုးမယ်ဆိုရင်ဒီပုံစံလေးနဲ့ပဲစတယ်เนาะတော်တော်များများ2ခါ3ခါ4ခါ5 6အယောင်ကတော့ကိုနှစ်တက်တဲ့အယောင်လေးတွေတိုင်းအသုံးပြုပြီးထိုးလို့ရပါတယ်အဲဆွဲစိတ်ပြီးပြီဆိုရင်ဒါမျိုးအဝိုင်းလေးရမယ်ဒါဆိုပထမဆုံးတစ်ပေါက်မှာပဲလှမ်းပြီးတော့နံပါတ်1စစ်ကိုထိုးသွားမယ်တစ်ချက်နံပါတ်1မှာလည်းတိုင်တို6ခါထိုးမယ်2ခါတစ်ပေါက်မှာတစ်ချက်နဲ့3ခါ4ခါကိုကဒီလိုမျိုးပေါက်လေးတွေကိုမမြင်ဘူးဆိုရင်5ခါမှတ်ချက်လေးကိုသုံးပါเนาะဆွေမြကတော့တေးသေးလေးနဲ့ဟိုပေါက်လေးတွေကိုလည်းသေချာမြင်ရတဲ့အတွက်မှတ်ချက်လေးမသုံးပါဘူးနံပါတ်1ဆင့်မှာလည်းပဲဒီလိုမျိုး6ခါရမယ်ဒါမျိုးလေးဖြစ်သွားမယ်เนาะဒီအလဲကဟာလေးကိုကြတော့ဆွေမြတို့ကဖျက်လိုက်ပါရှုပ်တယ်ထိုးရတာလေနံပါတ်1မှာ6ခါပြီးပြီဆိုရင်လည်းနံပါတ်3ကိုလည်းပဲ6ခါထိုးမယ်။ဒီနံပါတ်3ဆင့်2 3 4 5ထောင်းနော်6ခါဒါမျိုးဒါဆိုရင်ဒီပုံစံလေးရမယ်ဒီလောက်လေးပဲလွယ်လွယ်လေးပဲဒါမျိုးလေး6ခါထိုးမယ်ဒါသူ့ရဲ့လက်ချောင်းလေးတွေလို့ဆိုရမှာလား6ခုထိုးမယ်နော်ပြီးလို့ရှိရင်သူ့ရဲ့ဒါလေးလေးဒီဟာလေးကိုကြတော့ဆွေမြကဒီနေရာမှာဖက်တန်လေးရေးပေးမယ်အခုထိုးပြသလိုပဲလွယ်လွယ်လေးပဲတိုင်တုံ5ခါနဲ့ဝင်လေးလုံးမယ်ဝင်လေးလုတ်ပြီးရင်9999နဲ့နံပါတ်5ဆင့်ထိပတ်ပြီးတက်သွားမယ်ကတ်ပြီးကတ်သက်လေးနိုင်တယ်ဒါပေမဲ့လွယ်လွယ်လေးပဲဒါမျိုးလေးက2ခုထိုးမယ်เนาะโอเคဒါဆိုရင်2မျိုးပြီးပြီဆိုရင်ဆွေမတို့ကဒီသေးရွက်လေးကိုထိုးမယ်เนาะသေးရွက်လေးကိုထိုးဖို့အတွက်ကိုနှစ်တက်တဲ့အယောင်လေးကိုပဲသုံးပြုမယ်ပြီးလို့ရှိရင်ဒီနိုင်ကြိုးလေးကိုသုံးမယ်โอเคသေးရွက်လေးကိုထိုးဖို့အတွက်ပထမဆုံးဖော့မြီ12ခါထိုးမယ်သေးရွက်ကိုရန်ကြီးကြည့်နေအောင်မထိုးဘူးเนาะဆွေမကနန်းငယ်ဖွက်ဖွက်လေးပဲထိုးမယ်3 4 5 6 9 10 11 12 13 14 12ထိထိုးပြီးပြီဆိုရင်ဆွေမတို့ကသေးရွက်ကိုတုတ်တောက်လေးရအောင်ဒီလိုမျိုးနန်းကြိုးလေးကိုနန်းငယ်ဝိုင်းထားလိုက်မယ်เนาะပြီးရင်ဒီမှာပထမဆုံးပေါက်မှာအပ်ထည့်ပြီးတော့နန်းကြိုးလေးကိုပါထည့်ပြီးတိုင်တို့တခါထိုးလိုက်မယ်။နန်းကြိုးကဘာမှမဟုတ်ဘူးလယ်မှာထည့်သွားတာပဲရှိတယ်။ပြီးရင်နောက်တစ်ပေါက်မှာတိုင်လက်တခါနောက်တစ်ပေါက်မှာတိုင်လက်တခါဒီနေရာမှာဆွေမြဖက်တန်လေးရေးပေးထားမယ်နော်။ပြီးရင်တိုင်ရှီ6ခါတစ်ပေါက်မှာတစ်ချက်စီနဲ့တိုင်ရှီ1တိုင်ရှီ2တိုင်ရှီ3တိုင်ရှီ4တိုင်ရှီ5တိုင်ရှီ6ခါเนาะဒါမျိုး
但是巧卡比多比苏耶，迪尼亚马，带多达卡拉梅。ไตโดตะคาดีโลชิยินနောက်ဆုံးပေါက်မှာကြတော့ရှက်ကောဒါမျိုးโอเคဒီမှာဒါမျိုးလေးတစ်ချမ်းရပြီဆိုရင်ဒီဘက်ကိုလည်းပဲဒီပုံစံတိုင်းပြန်ထိုးလာမယ်ဖို့မြည်တစ်ချက်ထိုးပြီးလို့ရှိရင်ပြန်လှည့်မယ်ပထမဆုံးပေါက်မှာတိုင်โดထိုးထားတဲ့နေရာမှာတိုင်โดပဲထိုးမယ်ပြီးရင်တိုင်ရှီ6ခါနေရာမှာဆိုရင်မျက်နှာချင်းဆိုင်တိုင်ရှီပဲထိုးပေးမယ်နန်းကြိုးလေးနဲ့ဆိုတော့လေးเนาะနည်းနည်းလေးဟိုကတိကတက်လေးထိုးရမယ်ဒါပေမဲ့ဟိုသူ့ရဲ့ထွက်လာတဲ့ရလက်ကဟိုတင်ရွက်ကဟိုဟာလှလှလေးရတယ်ပေါ့နော်ဒါကြောင့်နန်းကြိုးလေးကိုထည့်ပြီးသုံးတာပါတိုင်ရှိနှစ်ခါမျက်နှာချင်းဆိုင်တိုင်ရှိသုံးခါတိုင်ရှိလေးခါတိုင်ရှိငါးခါဆင်းလှုပ်ထားတဲ့နန်းကြိုးလေးကနည်းနည်းရှည်သွားလို့တိုင်ရှိ6ခါโอเคတိုင်ရှိ6ခါရပြီဆိုရင်ဒီနေရာမှာတိုင်လက်2ခါလာမယ်เนาะတိုင်လက်ဆိုရင်လည်းတိုင်လက်ထိုးပေးပါတိုင်လက်1တိုင်လက်2ပြီးလို့ရှိရင်တိုင်ဒိုတစ်ခါပြီးရင်ဒီနေရာမှာရှက်ကောတစ်ခါเอ๊ะดาမျိုးလေးโอเคเนาะဒါဆိုရင်ဒီသေးရွက်လေးရမယ်ဒါမျိုးရပြီဆိုရင်ဆွေမျိုးတို့ကခြီးစောက်ကိုနဲ့ငယ်လေးရှိရှိလေးယူပြီးလို့ရှိရင်ဖြတ်ထားလိုက်ပါဒါမျိုးโอเคဒါဆိုရင်ဆွေမျိုးတို့သူ့ရဲ့ဒီခန္ဓာကိုယ်ကိုထိုးမယ်เนาะခန္ဓာကိုယ်ထိုးဖို့အတွက်ပထမဆုံးနေနဲ့ကိုသုံးမဲ့ခြီးကိုဂွင်းလေးလှုပ်ပါဂွင်းလေးလှုပ်ပြီးလို့ရှိရင်ဒီဂွင်းထဲမှာတိုင်တို6ခါထည့်မယ်တိုင်တို6ခါပြီးသွားပြီဆိုရင်ဆွေမျက်တို့ကဒီမှာဆွဲစိတ်လိုက်မယ်နော်ဆွဲစိတ်ပြီးပြီဆိုရင်ဒီမှာကြတော့ရှက်ကော်လေးကိုသုံးပါမယ်မှတ်ကြိတ်လေးကိုမသုံးတော့ဘူးရှက်ကော်နဲ့သွားမယ်နော်ပထမဆုံးတိုင်ဒိုရဲ့အထိတ်လေးမှာဆွေမျိုးတို့ကရှက်ကော်လေးနဲ့ချိန်မယ်ဒါမျိုးဒါနံပါတ်1ဆင့်နံပါတ်1ပြီးပြီဆိုရင်နံပါတ်2မှာကြတော့ဖော်မီတစ်ချက်တက်မယ်ခုနကရှက်ကော်လုတ်လိုက်တဲ့ပေါက်ထဲမှာပဲတိုင်ဒိုတစ်ခါထိုးမယ်ပြီးရင်သူ့ရဲ့နဘေးကပေါက်မှာ Z တစ်ခါ Z ဆိုတာတစ်ပေါက်မှာနှစ်ပေါက်ထိုးတာကိုတစ်ပေါက်ကိုတိုင်ဒိုနှစ်ချက်ထိုးတာကိုဆိုလိုတယ်နော်တိုင်ဘွားပေါ့သစုံရပြီပြီးလို့ရှိရင်သူ့ရဲ့နဘေးကပေါက်မှာ1သူ့ရဲ့နဘေးကပေါက်မှာ2သူ့ရဲ့နဘေးကပေါက်မှာ2ဆိုတော့တစ်ပေါက်မှာ2ချက်ထိုးတယ်เนาะနှစုံရပြီပြီးရင်သူ့ရဲ့နဘေးကပေါက်မှာ1သူ့ရဲ့နဘေးကပေါက်မှာ V သုံးစုံရပြီဒါဆိုရင်နံပါတ်2ဆင့်အတွက်ပတ်လည်လေးဒါမျိုးလေးရမယ်โอเคဒါဆိုရင်ဆွေမျိုးတို့ကဒီရှက်ကော်နေရာလေးကိုကြော်ပြီးတော့ပထမဆုံးထိုးထားတဲ့တိုင်တိုရဲ့ထိတ်လေးကိုရှက်ကော်လေးနဲ့လှမ်းချလိုက်မယ်။နံပါတ်1ပြီးပြီးနံပါတ်3ကိုမှဆိုရင်ဖော်မီတစ်ချက်တက်မယ်ပထမဆုံးတစ်ပေါက်မှ1ဒုတိယတစ်ပေါက်မှလည်းပဲ1 1 1 V 1 1 V တစ်စုံပြီးရင်1 1 V1 1 V 3ဆုံးပတ်လည်ထိုးသွားပါ3ဆုံးပတ်လည်ပြီးသွားပြီဆိုရင်နံပါတ်3မှာเนาะပထမဆုံးပေါင်ကိုပဲရှက်ကော်လေးနဲ့လှမ်းချိမ့်မယ်ဒါမျိုးဒါဆိုနံပါတ်4မှာလည်းပဲဖွမီတစ်ချက်တက်မယ်ပြီးလို့ရှိရင်1 1
de vi tong vi samyo to me number 4 ma de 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 vi de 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 vi ne tong song pat le thu me no okay number 4 ma tong vi ne pat le pi twa bi so yin shat ko le ne chei me da myo da so yin number 5 ma ja do a thu me pho mi ta che thu me pi yin ပထမဆုံးပေါက်မှာတိဒုတိယပေါက်မှာလည်းတိနောက်တစ်ပေါက်မှာလည်းတိဒါဆိုရင်တိတိတိရပြီပြီးရင် a a ဆိုတာနှစ်ပေါက်ကိုတစ်ပေါက်ဖြစ်အောင်လုပ်တာ a ဒါမျိုးတိတိ a เนาะပြီးရင်တိတိတိပြီးရင် aで、で、で、え。てててえね、3送投いて、ナンバー5まで来るし、パタマ送パックをフォーミーレね、ラン、あ、シャッコレね、ランチいて。だそういん、ディロポンレやらびの、ナンバー5ぴん。ナンバー6まじゃろ、すみとフォーミーてちゃってめ。ဒီလိုရှိရင်ဒီနေရာမှာဒီလိုဖြစ်နေတာကိုဒီအဖျားလေးကိုချိန်မယ်ဒီစမဲတော့ချီကင်ထားလို့ရှိရင်လက်မဘက်ကအဖျားလေးနော်အထဲမဟုတ်ဘူးဒီလက်မဘက်ကကိုယ်နဲ့မျက်နှာချင်းဆိုင်ကျနေတဲ့ဘက်ကအဖျားလေးကိုချိန်မယ်နံပါတ်6ဆင့်မှာအဖျားချိန်အပြင်ဖျားချိန်တစ်ဗီ6ဆုံထိုးမယ်အဖျားလေးကိုချိန်မယ်တစ်ပြီးရင်ဗီဖျားချိန်နဲ့နော်ဗီတဲ့ဆုံးတဖြားချိန်မယ်ပြီးရင် v နဲ့ဆုံးဒါမျိုးတ v တ v နဲ့ပတ်လဲထိုးမယ်နော်6ဆုံးရှိတယ် okay တ v နဲ့ပတ်လဲပြီးသွားပြီဆိုရင်ပုံမှန်တိုင်းဒီမှာရှက်ကော်လေးနဲ့ချိန်လိုက်မယ်နံပါတ်6မှာပြီးပြီเนาะဒါဆိုနံပါတ်9ကိုကြတော့ပုံမှန်တိုင်းဖော်မီတစ်ချက်တက်ပြီးတော့2 v နဲ့ပြန်သွားမယ်တ2ပြီးရင် v အလိုတတ v တတ v နဲ့ပြန်သွားမယ်เนาะ2 v နဲ့ဖက်တန်ရေးပေးထားတဲ့အတိုင်းပတ်လည်ပြန်ထိုးမယ်နံပါတ်9ကိုโอเคเนาะဒီမှာ 2v နဲ့ပတ်လည်ထိုးပြီးပြီဆိုရင်ဒီမှာရှက်ကော်နဲ့ချိန်မယ်ရှက်ကော်နဲ့ချိန်ပြီးပြီဆိုရင်နံပါတ်10ဆင့်မှာကြတော့တစ်ပေါက်မှာတစ်ချက်နဲ့တိုင်ထိုးလေးတွေကိုထိုးသွားမယ်1 2 3မပွားတော့ဘူးတစ်ပေါက်မှာတစ်ချက်နဲ့ပတ်လည်20နဲ့4တိုင်ထိုးသွားမယ်เนาะโอเคနံပါတ်9ဆင့်အနံပါတ်10ဆင့်မှာ20နဲ့4တိုင်ရသွားပြီဆိုရင်ဒီမှာရှက်ကော်လေးနဲ့ချိန်မယ်ဒီလိုရှိရင်နံပါတ်9နံပါတ်9တက်ဖို့အတွက်ဖော်မီတစ်ချက်တက်မယ်ပြီးရင်တိုင်တို1တိုင်တို2တိုင်တို3တိုင်တို4ဒီလိုရှိရင် a 4a ဒါမျိုးလေးအလေးအနဲ့ပတ်လည်ထိုးသွားမယ်လေးစုံရှိတယ်เนาะလေးအပတ်လည်ပြီးသွားပြီဆိုရင်ပုံမှန်တိုင်းရှက်ကော်နဲ့ချိန်မယ်ဒါဆိုရင်နံပါတ်30နံပါတ်30မှာကြတော့ဖော်မီတစ်ချက်ထိုးပြီးရင်ခုနကပြောသလိုမျိုးအဖျားဘက်မှာချိန်ပြီးတော့အဖျားဘက်မှာချိန်မယ်လက်မဘက်မှာရှိတဲ့အဖျားလေးကိုချိန်ပြီးတော့ AV ဆယ်စုံထိုးမယ်1ပြီးရင် Vဒါမျိုးတဆုံးအဖျားလေးမှာတက် v သူနည်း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 ကြီးသွားတယ်ဝတ်တုတ်လေးဖြစ်သွားတယ်เนาะတက် v တက် v တက် v နဲ့ပတ်လည်ဆယ်စုံထိုးမယ်เนาะဒီနာဖက်တန်ရေးပေးတဲ့အတိုင်းထိုးသွားပါနံပါတ်30တန်းကိုโอเคเนาะဒါဆိုရင်နံပါတ်30တန်းပြီးသွားပြီဆိုရင်ရှက်ကော်လေးနဲ့ချိန်မယ်ပြီးရင်နံပါတ်17 22 23၃တန်းကိုကြတော့ဆွေမျိုးတို့ကရိုးရိုးပုံမှန်တစ်ပေါက်မှာတစ်ချက်စီနဲ့တိုင်တူလေးတွေသွားတော့မယ်1 2အဲ့လိုမျိုး3ဆွေမျိုးဒီနေရာမှာဖက်တန်လေးရေးပေးထားတယ်ဒီတိုင်းလေးထိုးသွားလိုက်ုံပဲเนาะမ
ပလက်ပလက်ထိုးသွားပါဒီလိုရှိရင်ရှက်ကောနဲ့ချိန်နောက်တစ်ဆင့်ဆက်နှစ်ကိုလည်းပဲပလက်73ကိုလည်းပဲပလက်တိုင်ပွားမရှိတော့ဘူးထိုးသွားပါနော်ပြင်ပြင်ကြည့်မယ်โอเคဒီမှာနံပါတ်73ဆင့်ထိဆွမြထိုးလာတာပြီးသွားပြီဆိုရင်ဒါမျိုးလေးရမယ်ဒါဆိုရင်ဆွမြကပုံမှန်တိုင်းဒီမှာရှက်ကောလေးနဲ့ချိန်လိုက်မယ်ပြီးရင်ဖော်မီတစ်ချက်ထိုးမယ်ဒီလိုရှိရင် 1A နဲ့ပြန်သွားမယ်တစ်ချက်2A1 2A အဲ့လိုမျိုးပြန်ချုပ်မယ် 1A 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 နဲ့ပတ်လည်ပြန်ထိုးသွားမယ်နော် Okay, ဒီမှာ 1A နဲ့ပတ်လည်ပြီးသွားပြီဆိုရင်ဒီလိုပြန်ဖြစ်သွားမယ်ဒါဆိုရင်ရှက်ကော်လေးနဲ့ချိန်လိုက်မယ်အဲ့ဆိုဒီနေရာမှာကဆွမြမထိုးပြပဲနဲ့ကြော်မယ်နော်အခုနံပါတ် 14 ထိပြီးသွားပြီနော်နံပါတ် 15 Nabat the Segani set Lego to the die, Sangagani Sakugo to Lipa, Ubama, Pioya, Meso Yi, D. Atama, Nabat the Se Dango Gibi to me, Nabat, no? Nabat the Selo Mute Se, set day, send in set on set lady go bean to me, Alumu. Okay, now Dimas, me pure the low. Sangani Bido Sakugo, bean middle copy light and all, that's so in Sako, Saint Bido below, the boyar and all, Ogani Yi. Nabat Nase, Nabat Nase, Ujaros, Meduga, for me to chat them, eh, being de ne do le Iloshi, eh, le, eh, it de ne. ຕົ້ງລີກະຊົງເນາະຊິເອກະຊົງສຸບີ້ຕະບໍຍາດເນາະປີ້ລົຊິຍິນເນາະຖ້າລີເອລີກະຊົງຖັດໂທໄລປານີນັບເບັດ 20 ตัวยอุกางโหจ้ะรอแพทเทิร์นยีไปท่าได้ไตถูตัวบาปีลุชิยินซิลิคอนแท้บายีหยินสมัยตัวตู้โกปฐมสงนี่เนี่ยดิโลမျိုးမျက်နှာလေးထဲမယ်เนาะမျက်နှာလေးထဲဖို့အတွက်ခြေစအမဲရောင်လေးကိုသုံးမယ်ပြီးလို့ရှိရင်ဒီရှက်ကော်လောက်ထားတဲ့ဖဲမှာဟုတ်ပဲနဲ့ဒီအရှိကရေမယ်10 2 ဆိုပြီးတော့နေရာလေးရှိတယ်ဇီနှစ်ခုကြားမှာ10နှစ်ဆိုပြီးတော့လေအလက်တက်တဲ့နေရာလေးမှာဒီနားလေးကိုကြအောင်ယူမယ်မျက်နှာကိုဆွမြကတော့ဒီမှာ10နှစ်ကိုမြင်နေရတာဖြစ်တဲ့အတွက်ဒီနားလေးမှာဟိုပင်အပ်လေးတွေမတုံတော့ဘူးဒီတိုင်းပဲအလောလုံးလိုက်မယ်နော်10နှစ်ဒါမျိုး ดีนาเลโกเตลาเมเนาะดาณคันเลโกจ้าတော့โกใส่ใจปုံพอโลยะได้อหมาโดอหมันโดไม่ရှိဘူးเนาะโกอ่ะดีนาเลมาท่าดาไม่หละบุทีนเนี่ยเปียงแลยะได้ไอ้โหลမျိုးပါရှင်โอเคอาหารเลยสุเมทูท่าดาเลยยังจิตลนโลฉีซ้วยยะดาตะอาแค่ดาแลရှိတယ် Okay, that's so yin, dima, di bong le yame. Okay, that's so yin, di lo bong zan le yame, that's so, tu ye miasi go teme, miasi go jado, jiba, di masakre shole yay lai ba, di yin ko ba da go, ni yale cha bido, go le ne ka lai meno, miasi go. Okay, dima, di lo mio, go ka bi ba bi so yin, di bong le yame, di bong le yame so yin, sumedo ga, tu ne seme. ဒီချုပ်ဒီနေရာဒီနားလေးကနေပြီးတော့သူ့မှာလဲဟိုဟာရှိတယ်လीเนาะဒီရှက်ကော်လောက်ထားတဲ့နေရာလေးရှိတယ်အဲ့
အဲ့ဒီကနေပြီးတော့ဟိုတစ်ချက်ဒီတစ်ချက်နဲ့ဝင်ချုပ်မယ်လို့လေနော်ဒီမှာအလိုလေးဝင်ချုပ်ပါမယ်ခန္ဓာကိုယ်မှာကတစ်ချက်ခေါင်းမှာကတစ်ချက်နဲ့တည်တည်တတ်တတ်လေးချုပ်သွားမယ်အလိုလေးချုပ်သွားမယ်ဆိုရင်ဆွေမျိုးတို့ကလုံးဝလွယ်စရာအကြောင်းမရှိဘူးကွက်တီးရမယ်ဒါဆိုရင်ချုပ်သွားမယ်เนาะတပတ်လည်လုံးပြီအောင်ဆိုရင်ဒီလိုပုံစံလေးရမယ်ဒီပုံစံလေးရမယ်ဆိုရင်ဒါလေးထည့်မယ်ဒါလေးကိုကြတော့လေပုံသေးနေမရှိဘူးဒီမှာ1 2ဒီ3နဲ့4နဲ့နေရာလေးမှာနဘေးကြလေးထည့်လို့ပြီးထောင်နေရင်ရပြီเนาะโอเคဒါဆိုရင်ထိုးထားတဲ့ဟာလေးကိုဒီနေရာလေးမှာဆွေမျိုးတို့ကလွယ်လွယ်လေးပဲเนาะဒါမှာဒါထည့်မယ်နဘေးကြဆုံးနေရာလေးကိုကြည့်ပြီးတော့တင်းနှင်းဒီ3နဲ့4နဲ့နေရာလေးမှာထည့်လိုက်ုံပဲဟိုရုပ်ထိုးတာကြတော့ဒီနားလေးမှာဆိုရင်တေးသေးတက်တက်လေးလှုပ်တက်ဖို့ကရေးကြည့်တယ်နော်ချုပ်တဲ့နေရာမှာရေးကြည့်တယ်ထိုးတာလှပြီးတော့ချုပ်တာမလှရင်လည်းရုပ်ကပုံပြက်သွားတယ်ခန္ဓာကိုယ်လေးမှာတစ်ချက်အခေါင်းမှာတစ်ချက်ဒီဟာလေးမှာတစ်ချက်ခေါင်းမှာတစ်ချက်ဒီဟာလေးမှာတစ်ချက်နဲ့ထောင်ထောင်လေးရအောင်ချုပ်သွားပေးမယ်နှစ်ခုစလုံးကိုချုပ်သွားပါเนาะဆွေမြတ်ကဗီဒီယိုထဲမှာချုပ်လို့ရှိရင်နည်းနည်းချုပ်ပြရခက်လို့ရှင်းပြပေးတာเนาะโอเคเนาะဒီမှာဆွေမြတ်တို့ဥချိုတာဘာလားမသိဘူးဒါလေးကိုချုပ်ပြီးသွားပြီဆိုရင်ဒါမျိုးလေးရမယ်ပြီးရင်ဒီနေရာလေးတွေကိုလည်းပဲဒီမှာ6ခုထူထားတာကိုကြာတော့တေတေတက်တက်လေးချုပ်ပေးပါဆွေမြတ်ကသိပြီးမသေးတတ်လို့ပဲချုပ်လိုက်တာဒီမှာเนาะပုံစံนี่မရှိဘူးဒါမျိုးလေးချုပ်ပေးလိုက်ပါဒီလိုမျိုးကြည့်ရင်တည့်ရွက်လေးကိုကြတော့ကြိုက်နေတဲ့ပုံလေးပဲလှုပ်လှုပ်ဒါမှမဟုတ်ဒီလိုမျိုးပဲဖက်ထားရင်လည်းရတယ်သူ့ကိုကြတော့ကော်လေးနဲ့ကတ်လိုက်ရုံပဲเนาะဒါပေမဲ့ပါဇက်ထဲမှာဒီလိုမျိုးဒါမျိုးလေးလှုပ်ချင်တယ်ဆိုရင်ဆွေမြတို့ကဒီကနေပြီးတော့တည့်ရွက်လေးကိုထည့်လိုက်ရမယ်အဲ့ဒါမှဟိုသဘောဝကြတယ်နည်းနည်းသူကြိုက်ထားတဲ့ကြိုက်နေတဲ့ပုံစံလေးဖြစ်တယ်ပေါ့เนาะအဲ့လိုလေโอเคဒါဆိုရင်ဒီပုံလေးရမယ်ဒီပုံလေးရမယ်ဆိုရင်ဒီနားလေးတွေကိုကြတော့ကော်လေးနဲ့ထည့်မယ်ဒီလက်လေးနဲ့ဒီနေရာလေးတွေကိုကြတော့လက်ကော်လေးနဲ့လိုက်တုပ်လိုက်မယ်เนาะဒီဘိုက်လေးတွေမှာကြတော့လေเนาะโอเคဒါဆိုရင်ဒီစလေးကိုလည်းသိမ့်ပေးလိုက်ပါโอเคဒါဆိုရင်ဒီလိုပုံစံလေးရမယ်เนาะဒါမျိုးလေးဒီပန်းရောင်လေးကကြတော့ဆွေမြအရောင်ရွေးတာမှားသွားလို့လားမသိဘူးသိပြီးတော့ဟိုဟာမဖြစ်သလိုပဲဒီမှာเนาะဒါမျိုးလေးတွေရမယ်ကိုနှစ်သက်တဲ့ပုံစံလေးကိုကိုနှစ်သက်သလိုထိုးလို့ရပါတယ်ဒါလေးကကြတော့နည်းနည်းကြီးတယ်โอเคဒါဆိုရင်ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်เนาะအားလုံးစီပြကြပါစေရှင်